ဟုတ်တယ်ဟုတ်တယ်ဖုန်းပြောပါရယ်ဟိုနေ့ညမရရလေအရင်ကြည့်ပါလားဟုတ်အရင်ကြည့်ပါရယ်အရင်ကြည့်ပါပျော်သွားတယ်တော်မလေးရောလေးချင်းတကမှာစောင်းစားနေဂျင်းငယ်အောင်ပြောလဲကိစ္စမရှိပါဘူးလားအိုင်ဖုန်းဆိုတာလေသူလည်းဖွင့်လို့မရဘူးအကူလည်းဖုန်းတက်ဝယ်ပြီးပါလို့ရှင်အိုင်ကလောင်းနဲ့ဂျွမ်းလိုက်ဒေတာရကုန်ပြန်ရဆိုအရင်တော့လဲဝါတော့မဖြစ်ဘူးဖုန်းတက်ရမယ်ဆိုပြီးတော့ကမလေးက
จ้าเชียร์ต่อจ้าเราก็มาเล็บยำลาตีอามาเย็นลาชินเดียในด้วยมาไปขนาดลูกลีบาลาลีขนาดวันลูกลีอะค่ะมาเจ้าต้องใส่มาอารมณ์อยู่ซับไปอะลูกจ้ากุ้งนี่เนี่ยเนี่ยตั้งแต่ที่เพื่อนยอมลูกเพื่อนအားလုံးပဲမြင်လာပါခင်မဗလော့လေးကနေဒီပြင်မျိုးစုစုလိုက်ပါရှင်ဒီနေ့ခင်မရိုက်ပြချင်တာကတော့ခင်မအဲပြီးခဲ့တဲ့တစ်လတော့ပေါ့နော်ပြီးခဲ့တဲ့သုံးဘက်တော့ချိုင်းကို40တော့လောက်တော့ဖြစ်ပါတယ်လင်းမွန်အက်စတက်တက်မှာပေါ့နော်ဟာဟာကိုရင်းတနေခင်ကြီးကလည်းရမ်းကြပြီခင်မအာချက်မိုးစီမှာပေါ့နော်မန်တမိုးလေးစီမှာမော်ရယ်လုပ်ခဲ့တဲ့ခင်ကြီးကဆိုတော့သူနဲ့မောင်နှမရယ်ပဲပေါ့ဟုတ်အဲ့တော့ဒီသူ့ရဲ့ဒီစားတော့ကုန်နှစ်နှစ်ပြည့်နဲ့ပြီးတော့သူ့ရဲ့ EPL ဘန်ပေါ့နော်ဟုတ်ဟုတ်ကဲ့မအားခုလက်ရှိဒီဖုန်းလေးနဲ့ပဲပေါ့နော် lifestyle blog လေးရိုက်ဖြစ်တယ်ပြုချင်းလဲ super mall ရဲ့အနေနဲ့တချင်အေးလေးတစ်ပုဒ်ထွက်ဖို့ရှိရဲခင်မအနေနဲ့လည်းတချင်လေးတစ်ပုဒ်ထွက်ဖို့ရှိပါရှင်အဲဟုတ်ကဲ့မအား program နဲ့တောင်းလာရင်လည်းခင်မတစ်ခုဘာလို့ပေါ့လုံးစရာတစ်ခုရှိရဲဥမာမျက်တောင်ဆက်တယ်ပေါ့နော်မျက်တောင်ဆက်တယ်ဆိုရှင်လည်းမျက်တောင်ဆက်တဲ့ဟာလို့ရိုက်လိုက်တယ်ပြီးဟုတ်တလောက်ခင်မဘန်ကောက်သွားရပေါ့နော်ခင်မမွေးနေတော့ဘန်ကောက်သွားဟာဆိုရှင်လည်းတိုက်ခင်မဟိုတယ်မှာမတဲဘူးဒီတစ်ခေါက်သွားတော့ Airbnb မှာပဲတဲပေါ့နော်အဲအဟာလေးဘာလေးကွာချားလဲဆိုတော့ခင်မဟိုတလောက်ကပဲတင်သားပါဟုတ်အဲ့လိုမျိုးလေးပေါ့ပေါ့ပေါ့ပပလေးပဲတင်ပြတယ်ဟုတ်ဟုတ်တယ်ဟုတ်တယ်ဖုန်းပြောပါအရင်ကျူရတာလို့အရင်ကျူရရဲ့အရင်ကျူရပျော်ရလေအဲ့ရကလပ်မှာပျော်သွားတာကမလေးပျော်ပြီးတော့ခင်မအလိုအရက်မတော့ဝီစကီပိုင်းမတော့ဘူးအမှပလင်းကရှမ်ပိန်းနဲ့ပလင်းပါတယ်ပလင်းချော်ချော်လောက်ကတကုတ်တယောက်တည်းလို့တောက်လိုက်တာဖြစ်သွားတော့လေအလိုမူးလို့မူးမမသိဘူးပြီးတော့ပို့ပြီးတော့စိုးရတကူကခင်မဟိုရောက်တော့တုံးရတဲ့နေရာဆိုတော့ဖုန်းကတ်ကလည်းမဝယ်လာဘူးမဝယ်ထားတော့အဲကလပ်မှာတော့ပါလာတယ်တက်စီပေါ်ကနေနောက်တနေရာသွားတဲ့အချိန်မှာအဲ့တက်စီပေါ်မှာကြံခဲ့ရကြံလို့ကြံခဲ့မှလည်းမသိသေးဘူးအမှငွေချင်းနေဖွက်လိုက်ကြီးမုတ်လေးစားနေကြတယ်စားပြီးမှပြန်တော့မယ်ဆိုတော့မှငါဖုန်းအောင်ဆိုလိုက်ရှာမှဖုန်းမရှိတော့အဲ့ချိန်မှာကန်ဆိုးတာဖုန်းကခေါ်လို့ရလည်းမရတော့ဘူးဖုန်းကလည်းပိတ်သွားဟဲ့ဘာဖြစ်သွားလဲမန်နေဂျာမှပဲခင်မ laptop ရှိတော့ MacBook ကနေပဲရှာကြည့်မယ်ဆိုပြီးတော့အဲ့ရှာပြီးတော့အဲ့ဖုန်းရှိတဲ့နေရာကိုသွားတယ်သွားအဲ့ဖုန်းကအဲ့ဘာဟိုတယ်လည်းမသိဘူးအဲ့ဟိုတယ်မှာပြနေခင်မဒီဖုန်းပြရပေါ့နော်အဲ့ဟိုတယ်မှာပြနေအဲ့ဟိုတယ် reception မေးကြည့်ရောလည်းသူတို့လည်းမသိဘူးပြောတယ်ဒီဖုန်းကိုပဲရအောင်ဖုန်းဆက်ကြည့်ပါလို့ပြောတယ်အဲ့ချိန်မှာခင်မတို့ရောက်တော့နေကင်းလောက်ရောက်သွားတဲ့အခါမှာဖုန်းဆက်တယ်ဖုန်းဆက်တော့ဖုန်းမကင်ဒါပေမဲ့ထင်တော့ထင်တယ်ဖုန်းကိုယူသွားတဲ့လူကအဲ့ခန်းထဲမှာထားခဲ့ပြီးတော့ဟိုအပြင်ထွက်သွားလို့ထင်တာပဲဘယ်သူမှတော့ဒီဖုန်းယူတော့မတည်သွားဘူးလေနော်ပျောက်သွားတော့ဖုန်းဆိုတော့အဲ့ပြီးတော့သူကလည်းဒီဘန်ကောက်လာတာဆိုတော့ဘယ်သူမှတနေလုံးနဲ့ခန်းထဲမှာနေနေမှာမဟုတ်ရှောက်သွားနေမှာဆိုတော့ဒါပေမဲ့ခင်မလည်းထားလိုက်တယ်ပျောက်သွားတဲ့ကိစ္စတော့မရှိပါဘူးဗျာ iPhone ဆိုတော့လေသူလည်းဖွင့်လို့မရဘူးကိုလည်းဖုန်းအသစ်ဝယ်ပြီးပါလို့ရှင် iCloud နဲ့ join လိုက်ရင် data ကြီးအကုန်လုံးပြန်ရဆိုတော့အရန်တော့လဲသွားတော့မဖြစ်ဘူးဖုန်းသိရမယ်ဆိုပြီးတော့ကမလေးကပြောနေသေးတာနောက်တော့ပြန်ရှာတွေ့သွားတော့ကွဲညကြတော့အဲ့နဲ့ shopping နေပိုင်းထွက်နေတဲ့ညကြတော့နောက်တစ်ခါဖုန်းဆက်ကြည့်လိုက်တော့ဖုန်းကိုင်တယ်ကိုင်တော့အဲ့ hotel မှာပဲအဲ့တော့ပြန်ယူရတော့တွေ့သွားဖုန်းတမညာမြန်မာပဲလား foreigner foreigner တယောက်ကောက်ရထားသူ့မေးမလို့ तू ကလည်းမတွေ့လိုက်ရဘူး reception မှာအဲ့ hotel အဲ့မှာခင်မဖုန်းကိုထားခဲ့ဟုတ်ဒီနေ့မွေးရတာအမှတ်တရဟာအမှတ်တရပဲဘဝမှာအဲ့လိုခါမှဖုန်းမပြောက်ဘူးပြောက်သွားလဲလို့ဝမ်းလဲဝမ်းသာအတက်လိုချင်ရလို့တက်ကမရအောင်ဆိုပြောက်သွားမှအသိရမှာလေနော်အဲ့တော့ပြန်တွေ့တော့မရတော့ဒါကွက်ကိုင်အဲမွေးနေ့တွေကတော့များသောအဖြစ်တငယ်ချင်းတွေနဲ့အဲ့လိုမျိုးအဲအိမ်မှာဟော့ပေါ့လုပ်စားတာဟိုဘာလို့မျိုးဖြတ်သန်းတာများဒါပေမဲ့မနစ်ကလည်းခင်မဖက်အံသွားတယ်ဖက်အံသွားတာပေါ့နော်တဖြည်းနဲ့အသက်ကြီးလာလို့လားမျိုးအဲ့လိုခင်းကြီးလေးထွက်လာတာလေးပို့ပြီးတော့သဘောကျတယ်ဟုတ်ဟောက်တငယ်ချင်းတွေနဲ့တစ်ခွက်လိုက်ပြီးဘန်ကောက်မှာအဲ့လိုတငယ်ချင်းဖက်လိုက်ကြီးရှေ့သူတို့စီသွားတာဟုတ်တငယ်ချင်းပဲပေါ့တငယ်ချင်းတွေဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်ဟောက်တခြား business နေနဲ့ခင်မအဲ့လိုဘာလို့အောင်မသိဘူးဖြစ်နေတာကိုမင်းတို့က online shopping လုပ်ခိုင်းတယ်ခင်မလည်း online shopping မလုပ်ချင်ဘူးအမေဟိုခင်မလည်းအဲ့လိုမျိုးတခုဆိုလို့ရှိရင်အဲ့လိုစားတောက်ဖက်သွားတာစားလို့ရှိရင်အဲ့လိုလှပပေါ့နော်လက်သေးဆိုင်လေးလည်းဖွင့်ချင်တယ်အင်းကြီးဆိုင်လေးလည်းဖွင့်ချင်တယ်ဘာလုပ်ရင်ကောင်းမလဲကိုင်းတူတော့ကြာလည်းအကြံဉာဏ်ပေးရပေါ့နော်အင်းကြီးဆိုင်ဖွင့်မယ်ဆိုလို့ရှိရင်လည်းမရင်းနဲ့ရော online ကနေပဲရင်းရောင်းကြီးဘာညာပြောတော့ဘာလို့မလဲတော့မသိဖြစ်တယ်ဒါပေမဲ့ခင်မလုံးဖြစ်မှာတော့ဒီအဝတ်ထည်နဲ့ပတ်သက်ပြီးတော့လုံးဖြစ်မယ်နဲ့ကိုမိုင်ဘရန်လေးကလည်းထုတ်ချင်သေးတယ်ဒါပေမဲ့ခေါ့လည်းကိုမိုင်ဘရန်ကြီးကအများကြီးနေလို့လေဘယ်လိုတိုးရမလဲမသိဘူးအဲ့လိုမျိုးဖြစ်ရှိ
လုံးမတော့ရမှာဟုတ်မှာဒူတိုင်းမှာလဲသွားလိုက်တည်းသွားလိုက်တည်းအဲ့ဒါဘယ်လိုပါလှုပ်လာတာမဟုတ်ခင်မအဲ့တော့ဒီမှာခြေနေရမကောင်းတော့လေခင်မအဲ့နဲ့ဟို US သွားမယ်ဆိုပြီးတော့အဲဒူတိုင်းမှာအင်တာဗျူးသွားဖြေရကမလဲအင်တာဗျူးကြာကွာကြာတော့ရှိတော့ကြာတော့ကမလဲပြန်မလာသေးဘူးအမှပြန်မလာခြင်းသေးရနဲ့ဒူတိုင်းမှာပဲခဏအလုပ်လေးပါဒါလေးခဏဝင်လုပ်နေရဟုတ်မလုပ်လိုက်တော့10လောက်တော့ကြာပါဘာမှပါပါလုပ်ခဲ့တွေ့ကြပါလားအဲခင်မဟုတ် restaurant မှာပေါ့နော် FMB မှာခင်မအဲ့လိုမျိုးပေါင်မုတ်ကိုလီးရဲပေါင်မုတ်ကိုလီးပြောလို့မျိုး serve လုပ်ပေးရပါတော့ appetizer အနေနဲ့အဲ့လိုမျိုး serve လုပ်ပေးရတယ်အဲ့ဟာလေးပေါ့ restaurant မှာပေါ့ဟုတ်ဩအဲ့တော့တွေ့ကြုံနေအဲ့ဒီတွေ့ကြုံမှာပြန်ပြီးတော့အဲ့လိုမျိုးသုံးချက်အဲ့လိုမျိုးမရှိဘူးမရှိဘူးသုံးချက်လို့လည်းမရဘူးတော့ဒီမှာကြတော့ကိုနဲ့ဘယ်အတတ်တကြီးဖြစ်နေရပါတော့ဟိုမှာကြတော့သူများနိုင်ငံမှာမလို့လားဒီလုံးလုံးလို့ရဒီမှာကြတော့စတော့ဆိုင်မှာအဲ့လိုမျိုး serve ပေးရအဲ့လိုကြတော့ကိုအနေနဲ့နည်းနည်းတတ်တကြီးဖြစ်နေရောမလို့ဖြစ်လို့ရှိတာအဲ now တနည်းနဲ့များဘယ်လိုမျိုးထပ်ထွက်လို့ရအောင် try လုပ်ရသေးလဲဆိုပြီးတော့နေနေရနေပြီးတော့ဘာနီးမှမရှိရနဲ့ပြန်မခဲ့လိုက်တယ်ဟာခုနပြောလို့ပေါ့တချင်အေးလေးတပုတ်တော့ရှိရမသွင်းရသေးဘူးအကုန်လုံးပြီးသွားပြီသွင်းဖို့ဘာကြီးလုံးလာလဲမသိဘူးသွင်းရသေးဘူးလို့ပဲဘာကြီးစောင့်နေလဲမသိဘူးတယောက်ဆိုလို့တယောက်နဲ့တယောက်စောင့်နေတယ်သူကမအားလုံးဖြစ်နေတာအပန်းပေါ့အပန်းလိုပဲပြောလို့ရမှာပေါ့သူကအခုချိန်မှာသူ့သားလေးနဲ့ဆိုလေသူ့သားလေးကိုလည်းသူအလုပ်ပေးရသေးတယ်အဲပြီးလို့ရှိရင်သူနဲ့ဆုနဲ့ဖွင့်လာတဲ့ဆိုင်ရလည်းရှိသေးရဆိုတော့လေပန်းနဲ့ဆုနဲ့ကမအားဘူးနဲ့တူပါတယ်ခင်မတို့နည်းနည်းအားနေတာဟုတ်သူတို့ထဲမှာညီမကအားလုံးဖြစ်နေတာပေါ့အကိုပိုင်းမင်းနာတာပေါ့ကိုရဲ့အားနေတာပေါ့အားကြောင့်ဘလော့ရေးလျှောက်ရနေလေဟုတ်ခင်မဟိုးရင်ကလေးအဲ့လိုဘလော့လေးရရဝါသနာပါတယ်အဲ့လိုမျိုး YouTube မှာဆိုလို့ရှိရင်လည်းအဲ့လိုသူများရိုက်တဲ့အဲ့လိုဘလော့လေးပါလေကြည့်ရအခုမှလောက်တာမို့ဒါပေမဲ့အဲ့ဟာအကောင့်နဲ့ပေါ်ချင်နေရကြာပြီကွာခင်မအဲ့လိုလေးနောက်ကနေရိုက်ပေးမဲ့လူမရှိဘူးကင်မရာကလည်းမရှိဘူးဆိုတော့နောက်ကနေတငယ်ချင်းတွေကလည်းအမကိုရအောင်မရိုက်ပေးဘူးကွာခရီးပိုင်သွားလည်းမရိုက်ပေးဘူးစိတ်မရှိကြအောင်တငယ်ချင်းတွေဆိုတော့အဲ့နောက်တော့သူတို့ရိုက်ရိုက်မြန်ရိုက်လို့ငါကဒီလိုမျိုးရိုက်ပြီးတော့ပဲလုံမယ်အဲ့လိုဖြစ်အောင်လုံမယ်ဆိုပြီးလို့ပဲလျှောက်ရရင်လည်းအက်တက်လည်းလိုပဲကွာကိုဟိုးဆက်ဒီဆက်လောက်အောင်လုံမယ်တဖြည်းနဲ့တော့လို့တော့လုံမယ်နောက်ပိုင်းကျတော့ခင်မအဲ့ဟာလို့တည်တည်ချာချာလေးတော့လုံချင်တယ်အဲ့လိုတင်းလေးတစ်ခုအနေနဲ့ဖွဲ့ပြီးတော့ပေါ့နော်တေးချာလေးတော့လုံချင်တယ်ဟုတ်လုံဖို့လည်းရှိပါလားဟုတ်အဲဘောခင်မခုပေါ့နော်ဒီ lifestyle blog လေးရိုက်နေရဲ့အဲ့တော့ကြောင့်ခင်မရဲ့ခင်မအပိပေါ့နော်ခင်မရဲ့ page မှာလည်းတင်တယ်တစ်ခါကြောက်ရှင်ခင်မ Facebook account မှာလည်းတင်တယ်ပေါ့နော်ပြီးတော့ခင်မအနေနဲ့တချင်းလေးတစ်ပုတ်လည်းထုတ်ဖို့ရှိပါတယ် supermodel အနေနဲ့လည်းတချင်းအေးလေးတစ်ပုတ်ထုတ်ဖို့ရှိရတဲ့ကြောင့်အပိပါအောင်လို့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်